အားလုံးပဲမင်္ဂလာပါကျွန်တော်မြို့ဝင်းဦးရေးထားတဲ့ February ရဲ့လမ်းမများဆိုတဲ့ကြံပြလေးကိုရွတ်ပြချင်ပါတယ် February ရဲ့လမ်းမများတန်ရာတွေကိုစီနဲ့ February ရဲ့လမ်းမတွေပေါ်နှလုံးသားတွေကြကွဲလို့သွေးဆက်တွေချွေးဆက်တွေအသက်တွေကိုစတေးခဲ့ကြတာမတူတွေလဲကဘာမကြီးတချမ်းတန်တွေကဘာကိုဟိညံစေပြီးအရှိကိုအရှိအတိုင်းအမှန်ကိုအမှန်အတိုင်းအယိုးသားဆုံးချပြခဲ့ကြတာဘသူတွေလဲအလိုမရှိတချမ်းတပုံနဲ့တန်ပုံးတွေအတူတည်ရင်သွေးစီးညင်ညွတ်ခဲ့ကြတာဘသူတွေလဲလိပ်စာမပါတဲ့လက်ဆောင်တုတ်သေးအစပြေစားစရာအိမ်အပြန်ကားကအာတင်ထားပါတို့ပြည်သူတွေယုံကြည်စွာစားသုံးနိုင်ပါれစာတန်းလေးတွေရေးချဲ့ရင်မေတ္တာတွေဂရုဏာတွေဖြူစင်စွာမျှဝေခဲ့ကြတာဘသူတွေလဲရန်သူကိုရန်သူလိုသဘောမထားရေတန့်ဘူးနဲ့စားစရာတွေနှင်းစီပန်းတွေလက်ဆောင်ပေးပြည်သူဘက်ရက်တီပေးဖို့အတနာခံခဲ့ကြတာဘသူတွေလဲအားပေးခဲ့ကြတယ်ဖေးမခဲ့ကြတယ်တီးခံခဲ့ကြတယ်တောက်ခံခဲ့ကြတယ်အကြောက်တရားဆိုတာဘာလဲပြန်မေးရလောက်အောင်ရဲရင်ခဲ့ကြတယ်တော်လှန်ခဲ့ကြတယ်ကြွေးကြော်တန်တွေစုညံနေခဲ့တဲ့လမ်းမသူရဲကောင်းတို့သွေးတွေစီးဝင်နေခဲ့တဲ့လမ်းမဆေးရောင်စုံပကြီကားလိုအယောင်အသွေးစုံလင်ခဲ့ဘူးတဲ့လမ်းမမောင်ရင်နှမရင်လိုပွင့်လင်းချစ်ခင်ခဲ့တဲ့လမ်းမကြည့်ကွဲခြင်းဝမ်းနေခြင်းနာကြည်ခြင်းမုန်တီးခြင်းတွေရှိခဲ့ဘူးတဲ့လမ်းမအဲ့ဒီလမ်းမပေါ်ကြွေခဲ့ကြတဲ့စပယ်တပွင့်အတွက်တန်ရာတန်ချေနှင်းစီတခတ်အတွက်တန်ရာတန်ချေပြန်မပေးနိုင်သေးပဲအလံလိတ်ဖို့တင့်သလားအပံပိတ်ဖို့တင့်သလားဒီတခါပေတရားဆိုတာအောင်လံထူပြီးရှောက်ဖို့ပဲဖြစ်လိမ့်မယ်အိုးစီပုံမောင်းတွေတည်ရင်ရီမောပျော်ရွှင်ခြင်းတွေနဲ့အောင်ပွဲရဲ့တခြင်းကိုတည်ဆူကြမှာဘသူတွေလဲအမောင်ကဘာကြီးရဲ့လောင်ပိတ်ထားတဲ့တကားတွေကိုကျွန်တော်တို့အားလုံးပြိုင်တူတွန့်ဖွင့်ဖို့တော့လိုလိမ့်မယ်မြို့ဝင်းဦး